ဒီပိုင်းလေးရဲ့စမှာတော့ပြိုင်ပွဲစားဖို့တမနဲ့လိုမှာပဲဂိုကျိုရဲ့ကြော်ညာချက်တွေနဲ့အတူဆီယာမဦးတားဟီမဲကဂီယူဆိုင်ဖို့နဲ့အချင်းချင်းကူညီဖို့မှာနေတော့တန်လန့်မှာဂိုကျိုကအချိန်ပြည့်ပြီဆိုတာနဲ့မိုက်ကိုလူလိုက်တာကြောင့်ထချကြပါတော့တယ်ဒီလိုနဲ့ပဲကြောင်းနှစ်ကြောင်းကချစ်ချစ်ရေးပြိုင်ပွဲလေးကစတင်ပြီလဲဖြစ်ပါတယ်။ဟိုဘက်ကြောင်းကတော့ပြိုင်ပွဲစားကမှပဲတိုတိုကိုရှာမတွေ့ပေမဲ့လည်းရှာမနေတော့ပဲနဲ့ချိန်စာလောင်းကိုအပြေးလွှားလူရှာကြပါတော့တယ်။ပန်နာကချိန်စာလောင်းကိုအတင်းနှစ်တင်းရဲ့အလဲမှာထားမဲ့ထင်တယ်လို့ပြောကတနေရာထဲမှာတော့ညီမနေလောက်ကြောင်းပြောပါတယ်။သူတို့ကတော့ဘျူဟာရီချရင်ပဲပြေးလွှားကြရင်နဲ့ချိန်စာကောင်တတိလေးကိုတွေ့တာကြောင်းရှင်းပြလိုက်ဖို့လုံးမှပဲတိုတိုကထွက်လာကချိန်စာကောင်ကိုတစ်ချက်တည်းနဲ့ထိုးပစ်လိုက်ပါတယ်။အဲ့နောက်မှာတော့အားလုံးကိုသူနဲ့တိုက်ဖို့ကိုစိန်ခေါ်ပါတော့တယ်။အီဒါတိုရီကပြေးပြီးတော့တိုက်ခိုက်ပြီးတော့အာယုံလွှဲလိုက်တာကြောင့်အားလုံးကိုလူစုခွဲကဆက်သွားဖို့ပြောလိုက်ပါတယ်။မာကီနဲ့မဲကူမီတို့ကတော့တစ်ဖွဲ့ပန်နာနိုဘာရာနဲ့ဟိုဂဲတို့ကတစ်ဖွဲ့ခွဲကဆက်ရှာကြပါတော့တယ်။တစ်ဖက်မှာတော့အီဒါတိုရီနဲ့တိုတိုကတယောက်ချင်းတိုက်ပွဲကိုဆင်နေနေကြပါတယ်။ပြိုင်ပွဲမစားခင်ရက်တွေကတည်းကတိုတိုကိုသူတို့မနိုင်နိုင်တာသိတာကြောင့်သူ့ကိုထိန်းဖို့အီဒါတိုရီကိုတာဝန်ပေးထားခဲ့ကြတာလည်းဖြစ်ပါတယ်။မတိုက်နိုင်တော့မှတနိုင်တလောက်ပဲထိန်းထားပေးဖို့ပြောခဲ့ပေမဲ့လည်းအီဒါတိုရီကတော့တိုက်ပြီးဆိုရင်ပဲနိုင်အောင်တိုက်မယ်လို့ပြန်ပြောခဲ့ပါတယ်။တယောက်ချင်းတိုက်နေတဲ့အချိန်မှာအီဒါတိုရီထိုးချက်တွေကတိုတိုကိုဖြုံတော့မဖြုံစီပဲနဲ့တိုတိုကတစ်ချက်ကျူးလိုက်တာနဲ့အီဒါတိုရီလည်းလွန်ထွက်သွားခဲ့ပြီးတော့တိုတိုရဲ့ဆဲရှိလက်ရှိတိုက်ခိုက်မှုတွေကိုခံနေရပါတော့တယ်။မကြခင်မှာပဲအီဒါတိုရီကသွေးတွေဆူဆွဲကအသေးစိတ်လှုပ်သွားတဲ့ပုံရတာကြောင့်တိုတိုကလည်းနောက်ထပ်လူတွေစီကိုလိုက်ဖို့ပြင်နေတော့မှာပဲအီဒါတိုရီကပြန်ထလာကတိုတိုကိုခေါင်းကိုရိုက်လို့ပို့တုံးသွားရင်ဘလို့လုံးမလဲဆိုပြီးတော့ဒေါသကြီးပြောပါတယ်တိုတိုကလည်းစိတ်ဝင်စားသွားခဲ့ပြီးတော့နမယ်မေးကထုံးစံတိုင်းဘလို့မင်းကလေးမျိုးကိုကြိုက်လဲဆိုပြီးတော့မေးပါတော့တယ်အီဒါတိုရီကလည်းကြောင်သွားခဲ့ပြီးတော့ဒီချိန်ကြီးဘာလို့လာမင်းနေရလဲဆိုပြီးတော့ပြောပါတယ်တိုတိုကတော့ဒါကသူ့ရဲ့လူတွေကိုအကဲဖြတ်တဲ့နီးလဲဖြစ်ကြောင်းပြန်ပြောပါတယ်ဒါနဲ့ပဲအီဒါတိုရီတို့ကလည်းသူ့ကြိုက်ပုံစံကအရက်ရှိရှိနဲ့ဖင်ကြီးကြီးမိမတွေဖြစ်ကြောင်းပြောတော့တိုတိုကလည်းသူနဲ့အီဒါတိုရီတို့ရဲ့မရှိမဖြစ်ကြောင်းအတူတက်ခဲ့ဘူးတဲ့ပုံတွေကိုပါပြန်မြင်ရောက်ပြီးတော့အခြေဆုံးတငယ်ချင်းတွေဖြစ်ခဲ့ပုံတွေကိုပါတွေးကမျက်ရည်တွေကျလာခဲ့ပါတော့တယ်အဲ့နောက်သူနဲ့အီဒါတိုရီဟာသွေးတောက်ဖက်တွေဖြစ်ကြောင်းပြောတော့အီဒါတိုရီကတော့ကြောင်နေခဲ့ပါတယ်အဲ့ဒီအချိန်မှာပဲတစ်ဖက်ကြောင်းကလူတွေကသူ့ကိုရှာတွေ့သွားပြီးတော့ဝိုင်းတိုက်ကြပါတော့တယ်အီဒါတိုရီကတော့လှည့်လည်မြန်မြန်ပဲတိုက်ခိုက်ချက်တွေကိုရှာလိုက်ပေမဲ့လည်းသူ့ကိုဝိုင်းတားကြပြီးတော့အဲ့ဒီအချိန်မှာပဲတိုတိုကလက်ခုပ်တစ်ချက်တီးလိုက်တာနဲ့အီဒါတိုရီနဲ့သူ့ဖွဲ့တဲ့ကတယောက်ကနေရာချင်းလဲသွားခဲ့ပါတော့တယ်တိုတိုကဝင်ရှုပ်ရင်တက်ပြစ်မယ်လို့ပြောတော့သူ့ဖွဲ့သားတွေကလည်းမနိုင်တာကြောင့်အီဒါတိုရီကိုရှေ့ပြစ်ဖို့ပြောကပြန်ဆုတ်ခဲ့ရပါတယ်တိုတိုကတော့သူကတငယ်ချင်းရင်ကြီးဆိုပြီးတော့ short pay တက်တဲ့လူမဟုတ်ကြောင်းပြောကအီဒါတိုရီနဲ့တိုက်ပွဲကိုဆက်ပြီးတော့ဆင်နွှဲပါတော့တယ်သူတို့ရဲ့ကင်းထောက်တာဝန်ကြားတဲ့နေရီမီယာတယောက်ကတော့သူ့မောင်တပြက်စီနဲ့ပြန်ဝဲကကျိန်စာလောင်းကိုရှာဖို့လုပ်ပေမဲ့လည်းမဲကူမီကတတိထားမိသွားကသူ့ရဲ့စင့်ခေါ်ကောင်တိုင်ခန့်နဲ့တိုက်ခိုက်ပါတော့တယ်အရာကိုမြင်သားတဲ့ဖွဲ့သားတွေကလည်းလူစုခွဲကကူဖို့လာခဲ့ကြပါတော့တယ်ဒါပေမဲ့လမ်းမှာပဲမီကီနဲ့မဲကူမီကဖြတ်တိုက်လိုက်ကြပါတယ်ပြီးတော့မဲကူမီကတစ်ဖက်ကြောင်းကကာမူကိုအီဒါတိုရီကိုတတ်ဖို့ကြံနေတာလားဆိုပြီးတော့မေးခဲ့ပါတယ်သူတို့တွေကလည်းတူဂျိုကကြောင်းသားတွေကအဖွဲလိုက်လှုပ်ရှားနေပြီးတော့အီဒါတိုရီနဲ့လူစုခွဲလိုက်တဲ့အနီးတစ်ဝိုက်မှာမယ်တည်တော့ကျိန်စာလောင်းရှိနေတာလားဆိုပြီးတော့ထင်လိုက်ပေမဲ့မဲကူမီရဲ့မြေခွေကကျိန်စာဆိုအနက်ခံပြီးမှကြောင်းမဟုတ်မန်းကိုတီလိုက်ရပါတယ်အဲ့ဒါနဲ့ပဲစကူနာရဲ့လက်ခံကောင်ဖြစ်တဲ့အီဒါတိုရီကိုတတ်ဖို့ကြံနေကြကြောင်းသိသွားကတူဂျိုကကြောင်းကြီးရဲ့အမိန့်ဖြစ်လောက်ကြောင်းတတိထားသွားတာပါအဲ့ဒါကြောင့်ပဲမာကီနဲ့မဲကူမီကရန်သူကိုတိုက်ခိုက်ပြီးတော့ပန်တာနဲ့ရိုဘာရာကအီဒါတိုရီစီကိုအခြေအနေသွားကြည့်ဖို့နဲ့တူခဲကိုတော့ကျိန်စာကောင်ကိုဖမ်းဖို့တာဝန်ခွဲလိုက်ကြတာလည်းဖြစ်ပါတယ်မဲကူမီရဲ့စင့်ခေါ်ကတိမ်ငန်နဲ့တိုက်ခိုက်လိုက်ရတဲ့ကြိုတိုကြောင်းရဲ့ကင်းထောက်နီရီမီယာကတော့ပန်တာနဲ့နိုဘာရာဖွဲ့နဲ့တူသွားခဲ့ပါတယ်တူတူနဲ့အီဒါတိုရီတို့တိုက်ပွဲကတော့အကျိတ်နဲ့ဖြစ်နေကြပါပြီသူမတာကိုမတာတိုက်နေရင်နဲ့တူတူကတော့အီဒါတိုရီရဲ့တိုက်ကွက်တွေကိုအကဲဖြတ်နေခဲ့ပါတယ်မေဂီကတော့သူနဲ့တိုက်နေတဲ့တူဂျိုကကောင်မလေးမိဝါကသူကအီဒါတိုရီကိုသူမစိတ်ပါလို့တိုက်ရတာမဟုတ်ပေမဲ့လည်းပြိုင်ပွဲကိုတော့ရှုံးမပေးနိုင်ကြောင်းပြောပါတယ်ဂျေဂျေစုပညာရှင်တွေအစစ်စစ်တက်ဖို့ကိုကိုစီယာမဟုတ်တဲ့လူတွေရဲ့ထောက်ခံချက်တွေကိုလိုတာကြောင့်ချစ်ချစ်ရေးပြိုင်ပွဲမှာထူးချွန်မယ်ဆိုရင်စကောလာတွေပါရနိုင်တာကြောင့်စင်းရဲတဲ့မိဝါကသူမအားသူမကိုကပတ်စံရှာခြင်းကြောင့်ပြောပါတယ်စကားပြောပြတာနဲ့ဆက်ပြီးတော့တိုက်ကြပါတော့တယ်တူတူကတော့အီဒါတိုရီကိုသူ့အမားတွေကိုထောက်ပြကအမားပြင်ပေးရင်းနဲ့တိုက်ခိုက်နေခဲ့ပါတယ်ဟာကွက်တွေကိုပြင်ပေးရင်းနဲ့ဘလို့ဆိုရင်ပိုကောင်းသွားမယ်ဆိုတာတွေပါစိတ်ပါလက်ပါအကြံပေးနေတာလည်းဖြစ်ပါတယ်နီရီမီယာကိုတော့ပီမီယာကိုတော့ပန်နာနဲ့နိုဘာရာနှစ်ယောက်ကတော့ဝိုင်းတိုက်လိုက်ကြပြီးတော့နိုဘာရာကတော့တမင်ရန်စနေပါတယ်အဲဒီနောက်ဂျိုတိုကြောင့်ကမဲချမာတို့ကရောက်လာကပန်နာကိုတိုက်ခိုက်လိုက်တာကြောင့်ပန်နာကလဲကျသွားခဲ့ပါတယ်နိုဘာရာကတော့ဒေါသထွက်နေတဲ့နီရီမီယာကစုံမမလို့ပြင်နေတော့မှပဲပန်နာကထလာကမဲချမာတို့ကိုပြေးကန်ပစ်လိုက်ပါတော့တယ်အဲ့ဒါနဲ့ပဲမဲချမာတို့နဲ့ပန်နာကတိုက်ခိုက်ရပါတော့တယ်မဲချမာတို့ကတံမာလုံးနေတာကြောင့်ပန်နာကသူ့ဆင့်ကိုမေးကြည့်တော့အစ်စ်တစ်ဖြစ်နေကြောင်းသူသိသွားခဲ့ပြီးတော့ထိတ်လန့်သွားပါတယ်ဒါပေမဲ့လို့သူစွမ်းကတခါတုံးပြီးရင်နောက်ထပ်တုံးဖို့ကြတာကြောင့်အဲ့ဒီအချိန်မှာပဲပင်မနေရာကိုတိုက်ခိုက်ဖို့ပြင်ပါတော့တယ်ရုပ်သေးတွေမှာလည်းလူရည်ရဲ့နှလုံးလိုမျိုးအဓိကနေရာပါရှိတာဖြစ်ပြီးတော့အဲ့ဒီနေရာသာပျက်စီးသွားရင်တော့တိတ်မှလည်းဖြစ်ပါတယ်ပန်နာကတိုချိုကြောင်အုပ်ကြီးရာမစမီချီရဲ့အကောင်ဆုံးလက်ရဖြစ်တဲ့လက်ရတစ်ခုဖြစ်တာကြောင့်လုံးဝတော့မခေပါဘူးမဲချမာရုကိုတိုက်နေရင်လည်းသူကရုပ်သေးရုံမဟုတ်ပဲနဲ့လူကဂျီဂျီစုပညာနဲ့ထိန်းချုပ်ထားမယ်တတိထားမိသွားပါတယ်ဒါပေမဲ့လိုက်ရှာနေလဲတိုက်ခတ်နေရမှအောင်ပဲဆိုပြီးတော့အဲ့ဒီကောင်ကိုပဲအရင်ချပြစ်ဖို့ဆုံးဖြတ်လိုက်ပါတယ်မဲချမာရုရဲ့ထိန်းချုပ်တဲ့သူကသာမွေးကလေးကညာဘက်လက်မောင်းနဲ့ခြေထောက်မပါကြောင်းနဲ့ခါအုပ်ပိုင်းကလည်းအာယုံခံစားမှုပါမရှိကြောင်းကိုပြောလိုက်ပါတယ်အရေးပြားကလည်းလားရောင်ကိုတော့မှမခံနိုင်ပါဘူးဒါပေမဲ့သူကဘလောက်ဝေးဝေးကြိမ်စာဆွဲကိုထိန်းချုပ်နိုင်တာလဲဖြစ်ပါတယ်ပန်နာလိုရုပ်သေးကောင်ကနေရောင်ထဲကိုထွက်နေနိုင်တာကိုမကျေနပ်ဘူးဆိုကတော်တော်များတဲ့ကြိမ်စာဆွဲအားနဲ့တိုက်ခိုက်ပါတော့တယ်
tu ye so aga mya da chao ana ma tai khai ni de nobara go ba thi nai chao pan na ga tri tha mi twa ke ba yin a da chao thai tai da bu we yui lai cha pi lo ai nau ma lo pao kwe mu ji ji phit twa ba yin me cha ma lu ga le pan na ti twa pi lo thin ga thwat twa bu pi be me le pan na ga do do da thwat pi lo chao pho kaung ne poun san ne pyat paw la ke ba yin pan na go pi lo khat de chao au ji ga le pan na ye khan na go re ma tu ye ako ne ama ha shi ni ke pi lo lo at la yin khon wa ri pe lai me lo pyo ke bu ba yin အဲ့ဒါကတော့ပန်နာရဲ့အခုပုံစံပါပဲ။မဲချမာရုကလည်းကြိုးစားပြီးတော့ကပိမဲ့လေအကရန်တွေကိုပါချိုးပစ်နိုင်တဲ့ပန်နာကိုတော့မရှင်းနိုင်ပါဘူး။ပန်နာကတော့တခြားရုပ်သေးတွေလိုပင်မနေရတစ်ခုပဲရှိတာမဟုတ်ဘဲနဲ့၃ခုတောင်မှရှိနေတာပါ။ပင်မနေရကိုပြောင်းလိုက်တာနဲ့ခန္ဓာကိုယ်ပါပြောင်းလဲသွားတာပါ။ဟန်ချက်ညီတဲ့ပန်နာပုံစံရဲ့အကောင်လှည့်မြန်တဲ့သူ့အကိုဂေါရီလာပုံစံရဲ့ရှက်တက်တဲ့သူ့မပုံစံရဲ့၃မျိုးရှိတာလည်းဖြစ်ပါရင်သူ့မပုံစံနဲ့ပင်မနေရဟာပထမအကြိမ်တိုက်ခိုက်မှုပါနဲ့ထိခိုက်သွားခဲ့ပြီးတော့ပန်နာရဲ့ပင်မနေရကလည်းခုနကတိုက်ခိုက်မှုကြောင့်တော်တော်ကိုထိထားတာပါ။အဲ့ဒါကြောင့်လဲသူ့မှာဂေါရီလာပုံစံပဲရှိပါတော့တယ်။မဲချမာရီရဲ့ရုပ်သေးရုပ်ကလည်းဂေါရီလာပုံစံရဲ့ဆွမ်းအကြီးမှုတွေကြောင့်တော်တော်ကိုထိနေခဲ့ပါပြီ။ပန်နာရဲ့ဂေါရီလာပုံစံကလည်းဆွမ်းအပူကုံတာကြောင့်ပန်နာကလည်းကြကြကြီးကိုမထိန်ထားနိုင်ပါဘူး။အဲ့ဒါကြောင့်ပဲအမျက်ရှင်းပစ်ဖို့လုပ်ပါတော့တယ်။မဲချမာရုကလည်းညာလက်ကပျက်စီးနေပြီမို့လို့ဘယ်ဘက်လက်ပဲကြံခဲ့တော့တာပါ။အဲ့ဒါကြောင့်အနေကတိုက်ခိုက်မှုမှာပူတာတဲ့ပန်နာကလည်းအနေကတိုက်ပေမဲ့လည်းမဲချမာရုကတော့မနိုင်တော့ဘဲနဲ့ပတ်ပြေးနေရင်းနဲ့ပဲပန်နာရဲ့ပင်မနေရကိုဘယ်ဘက်လက်နဲ့တိုက်ခိုက်ပစ်လိုက်ပါရင်ဒါပေမဲ့လည်းပန်နာကအာယုံဆက်လိုက်ရင်ပင်မနေရကိုနေရာပြောင်းပြစ်လို့ရတာမို့လို့သူ့ကိုတိုက်ခိုက်နေတဲ့ဘယ်ဘက်လက်ကိုပါချိုးပစ်လိုက်ပြီးတော့လွှင့်ပစ်လိုက်ပါရင်ပြီးတော့ပန်နာကလူတွေကိုအားကြတာမျိုးမရှိကြောင်းနဲ့ရည်ရွယ်ချက်အတွက်အသက်ပေးပြီးတော့ကြိုးစားတာတွေပြက်ပြက်တသားလုပ်ပြီးတော့မကျေနပ်တာတွေကိုပါနားမလည်နိုင်ကြောင်းပြောပါရင်ဒါပေမဲ့လည်းသူ့မှာမရှိတဲ့အရာတွေဖြစ်တာကိုတော့သဘောကျကြောင်းနဲ့မဲချမာရုကလည်းပင်ပန်းကြရတွေကိုနားလည်ကြောင်းပြောပြပါရင်ပြီးတော့ဘာလို့ဂျီဂျီစုပညာရှင်လုပ်ခဲ့တာလဲလို့မေးတော့ဗာနေနေတခုခုကူညီနိုင်တာရှိရင်သူကကူညီမယ်လို့ပြောလိုက်ပါရင်မဲချမာရုကအားလုံးနဲ့အတူတူနေအောင်ထဲမှာတာမန်ဘဝနဲ့နေချင်တာဖြစ်ပြီးတော့သူ့ရဲ့ပုံစံစစ်ကိုတွေ့ရင်ကူညီမယ်လို့ဆိုတာတော့မှမပြောပြတော့ဘူးလို့ပြောပါရင်ပန်နာကတော့သူကရုပ်ပိုင်းဆိုင်ရာကိုဂရုစိုက်တဲ့သူမဟုတ်ကြောင်းပြောကနှုတ်ဆက်ပြီးတော့ထွက်လာခဲ့လိုက်ပါရင်အဲ့ဒီအချိန်နောက်ပြန်လှည့်ကမဲချမာရုစီကဖုန်းပါငှားလာလိုက်ပြီးတော့ဒီပိုင်းလေးကလည်းဒီမှာတည်းပဲပြီးဆုံးသွားခဲ့ရပါတယ်။အဆုံးထိတ िश ူပေးကြလို့အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ။နောက်တစ်ပိုင်းလေးမှာပြန်တွေ့ကြရအောင်။